အားလုံးပဲမင်္ဂလာပါအဲ့တော့ကျွန်တော်တို့လေ့ကျင့်ခန်းအနေနဲ့အရင်ဗီဒီယိုလက်ချာတွေမှာပြောခဲ့တဲ့ဟာလေးအသစ်ဆန်းတော့ပါမှာမဟုတ်ဘူးဒါပေမဲ့လည်းကျွန်တော်တို့အရင်ဗီဒီယိုလက်ချာမှာပြောခဲ့တဲ့ position absolute တို့ position relative တို့เนาะအဲ့ဒါလေးတွေသုံးပြီးတဲ့အခါကျတော့ကျွန်တော်တို့ဒီ paper ရဲ့ဒီလို down လေးခတ်တာလေးပေါ့เนาะအဲ့ဒါလေးကိုကျွန်တော်တို့ရေးကြည့်ပါမယ်အဲ့တော့ဒါလေးကသူကဒီလိုပုံစံမျိုးလေးပေါ့เนาะဒီလိုပုံစံမျိုးရှည်ရှည်လေးပေါ့เนาะပြီးတော့မှဒါလေးကိုခောက်ထားတဲ့ပုံစံဒီအောက်မှာလည်း share rule လေးကကြာနေသေးတယ်เนาะအဲ့လိုပုံစံမျိုးလေးရေးကြည့်ပါမယ်အဲ့တော့အဲ့ဒါလေးကိုရေးကြည့်မယ်ဆိုတော့ကျမတို့ထုံးစံတိုင်းလွတ်တဲ့နေရာကိုတစ်ချက်နှိပ်လိုက်မယ် folder အသစ်စောက်ပါမယ်เนาะအဲ့တော့ folder အသစ်ရဲ့နာမည်ကို lecture 12ပေါ့lecture 13เนาะ lecture 13 paper လို့ပဲပေးလိုက်တော့မယ် paper 14ပေါ့ဒီလိုပေးလိုက်ပါမယ်เนาะကဲဟုတ်ပြီအဲ့တော့အဲ့ထဲမှာထုံးစံတိုင်း HTML file ပါမယ် CSS ပါမယ်အဲ့တော့ index.html style.css ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီထဲမှာထုံးစံတိုင်း HTML file ကိုရေးပါမယ် HTML file ကိုရေးပြီးတော့မှဒီမှာ link เนาะဘယ်ကောင်သွားချိန်မလဲဆိုတော့ style.css ကိုသွားချိန်မယ်เนาะအဲ့တော့ body ရဲ့အလဲကောင်လောက်မှာပဲထားခြင်းထားအလဲကောင်မှာရွှေ့ခြင်းလဲရွှေ့ပေါ့အလဲကောင်မှာရွှေ့ခဲ့တာတွေလည်းများနေပြီเนาะအဲ့တော့အလဲကောင်မှာရွှေ့ခြင်းလဲရွှေ့အဲ့တော့အလဲကောင်မှာရွှေ့ခြင်းလဲဆိုရင်ထုံးစံအတိုင်းကျမတို့ dot container container ထဲမှာ paper เนาะ paper ဆိုတာထားလိုက်မယ်အဲ့တော့ဒီကောင်လေးကိုတစ်ခါတည်း run ထားလိုက်တော့မယ်เนาะအဲ့တော့ဒီကောင်လေးကိုတစ်ခါတည်း run ထားလိုက်တော့မယ်ဆိုတော့အဲ့ဒီ container မှာ dot container hide the 100vh ယူထားတယ်ယူထားပြီးသွားတဲ့အခါကျမှကျမတို့ခုနက paper လေးကသူကအပေါ်ကခုနကလှုပ်ချင်တဲ့ပုံစံလေးကအပေါ်က cat ရှည်လေးဆိုတော့ height ကိုနည်းနည်းများပေးရမှာပေါ့နော် height ကို180 pixel လောက်ပေးလိုက်မယ်100 pixel အဲ့တော့ဘာမှမမြင်ရသေးဘူးဘယ်မြင်ရပါမလဲကာလာမှမထည့်သေးတာနော်အဲ့တော့ကာလာမှမထည့်သေးတာဆိုတော့ black ထားကြည့်လိုက်မယ်เนาะဒီကောင်လေးအဲ့တော့အဲ့ကောင်လေးကိုအလဲကောင်ရောက်ချင်တယ်ဆိုတော့ကျမတို့ကထုံးစံတိုင်း margin auto ပေါ့เนาะ margin auto ထားလိုက်မယ် margin auto ထားလိုက်လို့ရှိရင်သူကဒီမှာကျမဟိုထားခဲ့ဖို့ကြံတယ်ဘေးတိုက်အလဲကောင်တော့ရောက်သွားတယ်အပေါ်အောက်ကမရောက်ဘူးအပေါ်အောက်ရောက်စီခြင်းတယ်ဆိုရင် display flash သုံးရမှာလေเนาะအဲ့တော့ဒီကောင်လေးကအလဲကောင်ရောက်သွားတယ်အဲ့တော့စာရွက်ဆိုင်လေးကနည်းနည်းသေးနေတယ်ဆိုတော့130လောက်ထားကြည့်လိုက်မယ်130တောင်မှနည်းနည်းသေးနေသေးတယ်140ကဲဒီလောက်လေးထားလိုက်မယ်เนาะဒီလောက်လေးထားလိုက်မယ်ဆိုတော့ကျမကbody ကို background color ပေါ့နော် background color တခုခုထားလိုက်မယ်ဒီရောင်လေးဖြစ်ထားလိုက်မယ် background color เนาะအဲ့တော့စာရွက်လေးကိုအဖြူထားမြင်အောင်လို့เนาะအဲ့တော့စာရွက်လေးကိုအဖြူရောင်လေးထားလိုက်တယ်အဲ့တော့ဒီအထိရပြီဒီကောင်လေးကိုနည်းနည်းလေးမှိန်လိုက်ပါအောင်မယ်เนาะပန်းရောင်တွေပါလေဖြစ်ကုန်အဲ့တော့ကျမတို့ဒီလိုမျိုးစာရွက်ပုံစံလေးပေါ်လာတော့ဒီထောင်လေးကိုဖြတ်ချပြစ်ချင်တာเนาะဒီထောင်လေးကိုဖြတ်ချပြစ်ချင်တော့ကိုယ့်အကိုအသစ်ထည့်ပြီးဖြတ်ချလဲရတယ်အသစ်မထည့်ချင်ဘူးဆိုရင်ကျမအရင်ဗီဒီယိုလက်ချာမှာပြောခဲ့တဲ့အတိုင်းပဲသူ့ကို position relative ထားပြီးတော့မှ dot paper ရဲ့ဆိုကြပါစို့ after ပေါ့เนาะ after လေးကိုကျတော့ကျမတို့က padding เนาะ padding padding ဘယ်လောက်ထားလိုက်မလဲဆိုတော့30 pixel လောက်ထားကြည့်လိုက်မယ်เนาะ padding သူ့ထဲမှာ content ပေါ့เนาะ content ကဒီအကြောင်းလေးတွေမသိဘူးဆိုရင်ဗီဒီယိုလက်ချာလေးတွေပြန်ကြည့်ပါเนาะအဲ့တော့ content ကဘာမှထည့်မထားဘူးဟုတ်ပြီသူ့ကို background color black ထားကြည့်လိုက်မယ် black ထားကြည့်လိုက်မယ်ဆိုဒီလိုပုံစံမျိုးလေးဖြစ်သွားပြီเนาะအဲ့တော့အဲ့ဒီကောင်ကိုစောင်းကျင်နေဆိုရင်ဒါအရင်လက်ချာမှာပြောခဲ့ပြီးသွားပြီ position လက်ချာလေးတွေဆင်လိုက်ကြည့်ရင်ကောင်းပါတယ်เนาะ position absolute ထားပြီးတော့မှသူ့ကိုကျမကနေပြီးတော့
position absolute ထားပြီးတော့မှဒီတစ်ခါ rotate ကိုသုံးကြည့်အောင်เนาะအဲ့တော့ transpose နဲ့ကလှည့်ကျင်တာဆိုတော့ rotate ပေါ့เนาะ rotate ကိုဒီဘက်ဆိုတော့အနှုတ်45 degree လောက်ဒီလိုပုံစံမျိုးလေးဖြစ်သွားတယ်45 degree 60 degree 60အဲ့တော့သူ့ကိုညာဘက်ကက်ချင်တာเนาะညာဘက်ကက်ချင်တော့ကျမတို့ညာဘက်ကနေရေးလိုက်ပေါ့ right เนาะညာဘက်ကနေပြီးတော့ညာဘက်ကနေပြီးတော့မှ 50% အနှုတ်နဲ့ရေးရမှာအနှုတ် 50% ဘာလို့ဆိုညာဘက်ကနေပြီးတော့ဒီတွန်းပို့ကျင်တာ哦เนาะအဲ့တော့10% လောက်ပဲထားကြည့်လိုက်လို့ရှိရင်ဒီလိုပုံစံမျိုးလေးဖြစ်သွားလိုပုံစံမျိုးလေးဖြစ်သွားတော့ဒီကောင်လေးကိုပေါ်တက်ကြည့်မယ်နော်အပေါ်တက်ကြည့်မယ်ဆိုရင်အပေါ်ဆွဲကျင်တာဖြစ်တဲ့အတွက်ကျွန်တော်တို့က minus ပေါ့နော်တော့ minus သူက30လောက်ထားတာဆိုတော့30 pixel ဆိုလို့ရှိရင်ဒီလောက်ဖြစ်သွားเนาะဒီလောက်ဖြစ်သွားမယ်ဖြစ်သွားတော့သူ့ရဲ့ site လေးကနည်းနည်းလေးသေးနေတယ်ကျွန်မ40လောက်ထားကြည့်လိုက်မယ်40လောက်ထားကြည့်ရင်ဒီလောက်ဖြစ်သွားမယ်เนาะအဲ့ဒါလေးကိုအပေါ်ထက်တက်ရမှာပေါ့เนาะအပေါ်ထက်တက်ရမှာဆိုတော့အပေါ်40 pixel လောက်ထားကြည့်လိုက်မယ်အဲဆိုရင်ဒီလိုပုံစံမျိုးလေးဖြစ်သွားတယ်အဲ့တော့ကျွန်မညာဘက်နည်းနည်းကတ်ချင်တာညာဘက်ကိုအနှုတ်40ဆိုတော့အနှုတ်20 pixel လောက်ထားကြည့်လိုက်မယ်20 pixel မရသေးဘူးကျွန်တော်တို့30အပေါ်နည်းနည်းဆွဲတင်ရပြီထင်တယ်ဒီလိုပုံစံမျိုးလေးဖြစ်သွားတယ်ဒီလိုပုံစံမျိုးလေးဖြစ်သွားတော့မှကျွန်မကဘာလုပ်ပြင်မလဲဆိုတော့အဲ့ဒီဥစ္စာကိုဒီကောင်က paper ရဲ့ after ဖြစ်တဲ့အတွက် paper မှာအပြင်ဘက်ထွက်နေတဲ့ဟာတွေအကုန်ဖြတ်လို့ပြောချင်တော့ overflow hidden နော် overflow hidden ဆိုဟောဒီမှာစာရွက်ခောက်လေးဒီလိုပုံစံမျိုးလေးဖြစ်သွားပြီနော်ဒီလိုပုံစံမျိုးလေးဖြစ်သွားတော့မှအဲ့ဒီကောင်ကိုဘာရောင်သွားထမှလဲဒီကောင်နော်ဒီကောင်ကိုအယောင်သွားပြင်ရမှာပေါ့နော်အပေါ်မှာထားတဲ့ RGB အယောင်အပေါ်မှာကိုထားခဲ့တဲ့အယောင်လေးထားလိုက်တယ်ဒါဆိုရင်စာရွက်လေးကဒီလိုလေးပြတ်သွားတဲ့ပုံစံမျိုးလေးဖြစ်သွားပြီနော်များသွားတယ်လို့ပဲပြတ်တာဟုတ်တယ်ပြတ်တာနည်းနည်းများသွားတယ်ဆိုတော့ကျမတို့နည်းနည်းလောက် right ဖက်ကို20အပေါ်နည်းနည်းတက်ရမယ်ဆိုတော့80လောက်ဟုတ်ပြီဒီကောင်ကို40လောက်ဒါဆိုရင်စာရွက်ခောက်လေးကနည်းနည်းသေးသွားတယ်ဆိုတော့30လောက်ဒီလောက်လေးဆိုမစိုးဘူးเนาะအဲ့တော့ဒီထိရသွားပြီတဲ့အခါကျသူ့ပေါ်ကိုစာရွက်ခောက်လေးသွားတင်နေတာเนาะစာရွက်ခောက်လေးသွားတင်ရင်တော့ကျွန်မကဘာလုပ်လိုက်မလဲဆိုတော့ဒီ container ထဲမှာနောက်ထပ် div dot 4လို့ပေးလိုက်မယ်เนาะဆိုကြပါစို့အဲ့ဒီကောင်လေးကိုသွားရေးမယ်ဆိုတော့ dot အဲ့တော့သူ့ကိုဘယ်လောက်ယူရင်ကောင်းမလဲဆိုတော့ဟိုကောင်3 with 30 pixel height 30 pixel background color black အဲ့လိုထားလိုက်မယ်အဲဆိုဒီ down လေးမှာဒီလိုလေးပေါ်လာရင်เนาะအဲ့တော့အဲ့ဒီကောင်လေးကိုစာရွက်ပေါ်ကိုသွားတင်နေတာစာရွက်ပေါ်ကိုသွားတင်ရင်တော့ကျွန်တော်တို့ကအဲ့တော့သူ့ကိုသွားထက်ချင်တာပေါ့เนาะသူ့ကိုသွားထက်ချင်တာဆိုတော့သူ့ကိုကျွန်မဒီလိုလေးထားကြည့်လိုက်မယ် margin auto ထားလိုက်လို့ရှင်ဘယ်လိုဖြစ်သွားမလဲဆိုတော့ဒီမှာဒီနေရာလေးရောက်လာเนาะဟိုဒီသူနဲ့ကြာ margin လေးချားတယ်လို့ဖြစ်သွားတာပေါ့เนาะဖြစ်သွားတော့ကျွန်မကဘာသွားထားမလဲဆိုတော့ဒီကောင်လေးကိုပျောက်ချင်တာဒီကောင်လေးကိုပျောက်ချင်တယ်ဆိုရင်သူ့ရဲ့ parent ကြီးကို position absolute သွားထားရတယ်เนาะအဲ့တော့သူ့ရဲ့ parent ဆိုတော့သူ့ရဲ့ parent ကြီးကဘယ်ကောင်ကြီးလဲဆိုလို့ရှိရင်ဒီဟိုဟာကြီးပေါ့စာရွက်ထဲမှာပဲထည့်လိုက်ရင်ကောင်းမလားနေဒီကောင်လေးကိုစာရွက်ထဲထည့်ကြည့်လိုက်မယ်ဆိုရင်ဒီလိုပုံစံဖြစ်သွားမှာ
ဒီလိုပုံစံဖြစ်သွားမယ်ဖြစ်သွားတော့ဒီလိုမျိုးလေးဖြစ်သွားတယ်ဒီလိုမျိုးလေးဖြစ်သွားတော့ तू ကဘယ်ထက်ရောက်သွားလဲဆိုတော့ paper ထဲရောက်သွားတာเนาะအဲ့ဒါလေးကပိုကောင်းတယ်အဲ့တော့ paper ထဲရောက်သွားတော့ paper ထဲရောက်သွားတဲ့ခါကျကျွန်မအတွင်းထဲကကောင်ကိုပြောင်းကြည့်ရင် parent ကို relative ထားဆိုတော့ paper ကြီးကဘာထားခဲ့လဲဆိုတော့ paper က relative ထားပြီးသားเนาะ relative ထားပြီးသားဆိုတော့ကျွန်တော်တို့ကဒီကောင်လေးကို possession absolute ထားလိုက်အဲ့ဒါဆိုလို့ရှိရင်ဒီလိုပုံစံဖြစ်သွားပြီเนาะဒီလိုပုံစံဖြစ်သွားတော့ဒီကောင်ကိုသွားပြီးတော့မှ right 0ဒီမှာညာဘက်ကတ်သွားပြီစာရွက်ခောက်လေးဖြစ်သွားပြီเนาะစာရွက်ခောက်လေးကသူ့နဲ့သူ့ကိုဖြစ်သွားပြီအဲ့တော့30နည်းနေတယ်ဒီကောင်ကို40လောက်ထားကြည့်လိုက်မယ်ဒီကောင်ကို40လောက်ထားကြည့်လိုက်မယ်ဒီလိုမျိုးလေးเนาะဒီလိုမျိုးလေးဖြစ်သွားပြီဒီလိုမျိုးလေးဖြစ်သွားတော့ကျမတို့အပေါ်နည်းနည်းတက်မှာတော့ရမယ်အပေါ်နည်းနည်းတက်ရမှာဆိုတော့ top minus 50 pixel လောက်ဒါဆိုရင်ဒီလိုပုံစံမျိုးလေးเนาะ50ကနည်းနည်းလေးများသွားတယ်စာရွက်ခောက်လေးဖြစ်သွားပြီเนาะအဲ့တော့အဲ့ဒီစာရွက်ခောက်လေးကိုကျွန်တော်ကဘာသွားလုပ်ချင်တာလဲဆိုတော့အဲ့တော့ black မထားချင်တော့ဘာထားချင်တာလဲဆိုတော့ white ထားချင်တာ white ဆိုတော့ဘာမှမမြင်ရတော့ကျွန်တော်ကအဲ့ဒီခောက်လေးကိုသွားပြီးဘာသွားထားမှာလဲဆိုတော့ border box shadow ပေါ့เนาะ box shadowကို -2 pixel RGBA เนาะ RGBA 200အဖြူဘက်တန်းတဲ့ရောင်လေးဖြစ်ချင်တာ200အဲ့တော့မြင်တာအောင်ပထမဆက်စချင်း1လောက်ပဲထားကြည့်လိုက်မယ်ဒီမှာစာရွက်ခောက်လေးဖြစ်သွားပြီเนาะအဲ့တော့1လောက်ဆိုလို့ရှိရင်အဲ့လိုဖြစ်နေတော့ကျွန်မဒီကောင်လေးကို 0.5 လေးသက်ထားလိုက်မယ်ဒါဆိုရင်စာရွက်ခောက်ပုံစံမျိုးလေးဖြစ်သွားပြီเนาะအဲ့တော့ကျွန်မဒီမှာ box shadow ကိုဒီမှာဘာလို့လဲဆိုတော့ box shadow ကဒီဘက်မှာလိုချင်တာဒီအောက်မှာလိုချင်တာပေါ့เนาะအဲအကြောင်းမလို့ minus နဲ့ plus နဲ့အဲ့လိုလေးထားလိုက်တာပေါ့เนาะဒါဆိုရင်ဒါလေးရလိမ့်မယ်နဲ့တူရတယ်เนาะအဲ့တော့ကျွန်တော်တို့ကဒီထဲမှာစာလေးတွေထည့်ခြင်းနဲ့ထည့်လိုက်အောင်ပါပဲเนาะကဲကျေးဇူးတင်ပါတယ်ကျွန်တော်တို့နည်းနည်းချဲ့ကြည့်လိုက်အောင်မယ်ဒီလိုပုံစံမျိုးလေးဖြစ်သွားเนาะကဲကျေးဇူးတင်ပါတယ်ကျွန်တော်တို့နောက်ဗီဒီယိုလက်ချာမှာပဲတွေ့ကြပါအောင်မယ်